အားလုံးပဲမင်္ဂလာပါ UK Musty ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Beat တဲ့အားလုံးမင်္ဂလာပါကျွန်တော်တို့အခု Premier League ပြိုင်ပွဲကြီးပြန်စပြီဆိုတော့ Boxing Day နေ့မှာကျွန်တော်ပြန်စတဲ့အခါမှာအခုလက်ရှိမှာ Tottenham Hotspur ပေါ့လေဒါမြောက်လန်နက်ကလပ် Tottenham Hotspur ကအခုမေးရမသေးချာမှုတွေအများကြီးပေါ့လေအဓိကတော့ဘာလဲဆိုတော့ Tottenham ကသူ့ရဲ့နီးပြား Antonio Conte ရဲ့အနာဂတ်နဲ့ပတ်သက်လို့အခုချိန်ထိဘာမှကိုတိုးတက်မှုမရှိသေးဘူးပြောချင်တာကAntonio Conte ကဖတ်ကွာဒီယိုလာလို့ပဲရာသီကုန်မှာစာချုပ်တတန်ကုန်ဆုံးပဲသူ့ကိုစာချုပ်ချုပ်ခရက17လတည်းချုပ်ထားတာဆိုတော့ပထမရာသီဘက်သူရောက်တယ်အခုသူ့အနေနဲ့စာချုပ်ကရာသီကုန်ထိကုန်မှာဆိုတော့ရာသီကုန်မှာစာချုပ်တတန်ကုန်ဆုံးမှာဖြစ်တဲ့အချိန်မှာ Spurs ဘက်က Antonio Conte ကိုစာချုပ်တတန်မတိုးနိုင်သေးဘူးတစ်ဖက်မှာ Guardiola ကို Manchester City ကတတန်တိုးနိုင်ခဲ့ပြီသူလည်းစာချုပ်တတန်ကုန်မဲ့အချိန်မှာ Manchester City ကဖက် Guardiola ကိုမရရအောင်တတန်တိုးလိုက်နိုင်တဲ့အချိန်မှာ City က AAC ဖြစ်သွားတဲ့အချိန်မှာ Spurs အင်းကသူတို့ရဲ့နီးပြားကိုတတန်တိုးဖို့ခတ်နေတယ်။ Antonio Conte က Tottenham မှာဆက်နေခြင်းနဲ့ပြဿနာက Daniel Levy ဟာ Tottenham ကိုတိုးတက်လာနိုင်မဲ့လုပ်ငန်းလုပ်ဆောင်ချက်တွေကိုသူကမျက်ဝါးထင်ထင်တတ်သိပြတာကိုလူးချင်တယ်။ပြောချင်တာကဗျာကျွန်တော်နီးပြပေးုံနဲ့ကျွန်တော်ကစားမတွေကိုလမ်းကြောင်းပေါ်ရောက်အောင်လှုပ်ပေးုံနဲ့အသင်းဘက်ကသာထိုက်တဲ့နဲ့ထောက်ပတ်မှုမျိုးမရှိဘာမှလုပ်လို့မရဘူးဆိုတဲ့သဘောပဲဆိုတော့ Spurs က Daniel Levy ပေါ့လေ Tottenham Hotspur ရဲ့ Oxford ဖြစ်တဲ့ Daniel Levy ကိုတိုင်ကသူ့အနေနဲ့ဒါ Antonio Conte ကိုသူတို့ဘက်ကတတန်းတိုးဖို့ကြိုးပမ်းတဲ့အခါလောက်ခလာစာကို Euro တန်း18တန်းတန်း20လောက်ထိတိုးပေးခြင်းနဲ့Antonio Conte ကလက်ရှိ Premier League မှာဒုတတိယလှဆောင်အများဆုံးပြားကျွန်တော်သိတာကဖက် Guardiola ကတန်း20ကျော်ရတယ်။ Jurgen Klopp က18တန်းလောက်ရတယ်။ Conte က16တန်းရတယ်။ဆိုတော့ Antonio Conte ကိုတကယ်လို့ဒါတတန်းတိုးခဲ့မယ်ဆိုရင်သူတို့ဘက်ကတတန်းတိုးဖို့အတွက်လှဆောင်ကို18တန်းနဲ့တန်း20ကျော်တိပေးမယ်။ဒါဟာဖက် Guardiola နဲ့ Jurgen Klopp တို့ရလောက်တဲ့ထိတဲ့အထိဖြစ်သွားမယ်။ဒါပေမဲ့တစ်ဖက်မှာသူ့အနေနဲ့Antonio Conte ကိုတတန်းတိုးဖို့လုပ်တဲ့အခါမှာ Antonio Conte ဘက်ကလည်းတေးကြတဲ့ခိုင်မာတဲ့အမခံချက်လူးခြင်းနေပြောချင်တာကဗျာပတ်စံနေကွန်ထရက်တွေသူသိစိတ်ဝင်စားဘူး Antonio Conte လူမျိုးကဘာလဲဆိုတော့သူလိုချင်တဲ့ project တစ်ခုကိုကလပ်သင်းက promise ပေးပြီးတော့ချပြပြီးတော့အဲ့ဒါကိုတကယ်လိုက်နာပြီးခွင့်ပြုပြီးတော့တကယ်အသုံးပြုခွင့်ရတာဒီ project အတိုင်းကလပ်သင်းဟာ follow up လုပ်တာတွေအလုံးရှိမယ်ဆိုရင်တော့သူကလက်ခံတယ်Inter Milan အသင်းကိုသူ champion ဒီမှတ်ပေး champion ဖြစ်အောင်သူစွမ်းဆောင်ပေးလိုက်တယ်။အဲ့အချိန်မှာ Inter Milan ဥက္ကရာကိုသူကလူရသည်ဈေးကွက်မှာလူ3ခွင့်တောင်းဆိုထားတဲ့အချိန်မှာသူအများကြီးတောင်းတာမဟုတ်ဘူးနော်2ရက်3ရက်ပဲတောင်းတာ။အဲ့တော့ Inter ဥက္ကရာကဝယ်ပေးဖို့သဘောတူညီမှုမရအောင်ငင်းဆန်တဲ့ကြောင့်သူ Lewis Inter ကနေထွက်သွားတာ။ဆိုတော့သူကဒီလိုနီးပြမျိုး။ဆိုတော့သူ့ဘော်ကိုအခုကျွန်တော် Premier League Club တော်များများက defensive အရန်ကစားလို့ပါညာနဲ့ဝယ်ပါကြပါမယ်။ကျွန်တော်ကတော့ကြိုက်တယ် Antonio Conte ။ဘာလို့ at least ပြအသင်းက discipline ရှိလာတယ်အသင်းကပို့ပြီးတော့ organize ပို့ဖြစ်လာတယ်။ okay တိုက်စစ်ကတော့အရင်လောက်ထက်မြက်မှုမရှိဘူးလို့ပြောလို့ရပေမဲ့ Antonio Conte ကိုပြီးခဲ့တဲ့နွေရာသီတုန်းကဥမာ Spurs အင်းဥက္ကရာ Daniel Levy တို့လှုပ်သွားတဲ့အခွက်တစ်ခွက်ရှိတယ်။ तू က right back white right wing back တရားကိုသူတောင်းဆိုတယ်။ဒါသူတောင်းဆိုတဲ့ကစားမကအီတလီနဲ့တခြား league ကကစားမ။ဒါပေမဲ့ Spurs က Jesper ကိုပဲခေါ်သွားတယ်။ဆိုတော့ तू ကပြောချင်တာက तू ကဒီ तू မကြိုက်တဲ့ကစားမက MSI Rio လုံးဝမကြိုက်ပြီး Jesper နဲ့သူစိတ်ဝင်စားဖို့ဒါပေမဲ့ Jesper ကို Dasper ကဒါခေါ်လိုက်တယ် Middlesbrough ကလည်းအဲ့ချိန်မှာ Jesper ကို Arsenal အပါအဝင်ထိတဲ့ club တွေလိုက်တော့ okay ဒီကစားမလေးကအနာဂတ်မှာတောက်ပနိုင်တယ်လို့ထင်နေကြအောင် Antonio Conte recommend မပေးတဲ့ခြေရရအောင်ခေါ်သွားတယ်ခေါ်တော့အဲ့ကြောင့်မို့ Antonio Conte ကသူ့ကိုတိတ်ကိုမတော့ဘာလို့သူမှ favorite ပဲဖြစ်တာအဲ့လိုမျိုးအတွက်ကြောင့် Spartan ရဲ့ transfer policy မှာ Italy ရဲ့ Italy Arsenal director နဲ့ Conte နဲ့လက်တွဲခဲ့ပြီး Juventus မှာပြဿနာက Daniel Levy တို့ကသူလိုချင်တဲ့ကစားမဥမာဆိုပြသူတောင်းတယ်ဒီ Inter Milan ရဲ့ကွင်းလယ်ကစားမ Nicolo Barella ကိုသူ request လုပ်တယ်နောက် Inter Milan နောက်ခံလူ Bastoni ရှိတယ် Inter Milan ကအခုရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းတော့မယ်ဒီဘယ်လိုပြောမလဲ Dumfries ရှိမယ်ကစားမ3ယောက်နော် Dumfries ရှိမယ်3ယောက်ရှိတယ်စွစ်စပေါ့သူတောင်းတာ Inter Milan အသင်းကသူ4ယောက်ဝယ်ခိုင်းတယ်ဝယ်ရတဲ့မှာ Ivan Perisic တယောက်ပဲရောက်လာအဲ့ဒါတော့မှအလွတ်ပြောင်းရွှေ့ခြင်းတော့အဲ့ဒါတော့မှ Antonio Conte ကဒီ request လို့သူရောက်လာတယ်ဆိုတော့ Conte ကသူတောင်းချင်တဲ့ကစားသမားတွေတော်တော်များများကိုသူ list ချပေးထားတယ်ခက်တာက Spurs ကသူတို့သူ့ view ဟာနဲ့သူသွားတယ်သွားတော့အဲ့ဒါကသူရဲ့ပြဿနာပဲဆိုတော့အခု Spurs ကဟိုအစောပိုင်းလုံးကတော့ Antonio Conte သာစာချုပ်ချုပ်ရင်ဒါစောင့်ရသည့်ဇိုးကမှတန်း100နဲ့150ကျ3ခွင့်ထပ်ပေးမယ်နွေရသည်မှာတန်း250ဒီပေးမယ်ပါညာနဲ့သတင်းတက်ပေမဲ့တကယ်တော့အခုစောင့်ရသည့်ဈေးကွက်ကိုရောက်လာတော့မယ်စပါးဘလောက်3ခွင့်ရမယ်ဘာမှမပြောထားသေးဘူး
ဘယ်လောက်တုံးကအခုကျွန်တော်တော်တန်ကအခုဒီအလစစ်မခလာစာကိုတို့စိတ်ဝင်စားတယ်တို့နောက်တချို့ခံစစ်မှုတွေစီးရီကခံစစ်မှုအချို့ကိုစိတ်ဝင်စားတလောက်ပဲတက်ဆိုတော့အရက်ကအန်တိုနီကွန်တီတိတ်သဘောမကျတဲ့အချက်ဆိုတော့ငါဘက်ကတိကျသေးချာရှင်းလင်းသေးချာတဲ့ဒါ promising ဖြစ်နိုင်တဲ့အခြေအနေမျိုးတွေကိုမင်းတို့ဘက်ကပဖန်တီးပေးခြင်း sorry ပဲငါလက်မထိုးစရာအကြောင်းမရှိဘူး Juventus ကသူ့ကိုလည်းစောင့်နေတယ်ဒါတစ်ဖက်ကဇီဒန်ကိုလည်းစောင့်နေတယ်ဇီဒန်ကတော့ပြင်သစ်လေဝင်းစင်အသင်းကိုတွားရင် Juventus ကတေးကြတဲ့ Antonio Conte ကိုပြန်ခေါ်မှာဆိုတော့ Conte ကရှင်းရှင်းလေး Daniel Levy သာသူ့လိုချင်တဲ့ budget မျိုးနဲ့သူ့လိုချင်တဲ့ကစားသမားအချို့ကိုဖြည့်ပေးမယ်သူ squad တာအခုလောလောဆယ်မှာသူ squad မဟုတ်သေးဘူးအခုလောလောဆယ်မှာ Van de Beek ကသူခေါ်တာမဟုတ်ဘူး Clement Lenglet ကသူခေါ်တာမဟုတ်ဘူးရှင်းရှင်းကို David ကတော့ရှိပြီးသားပါလေ Lenglet ကသူခေါ်တာမဟုတ်ဘူး Jesper ကသူခေါ်တာမဟုတ်ဘူးဆိုတော့သူ့လိုချင်တဲ့ကစားသမားတွေကိုသူမရသေးဘူးသူကဒီအထော်တန်ပြည့်တဲ့ကိုပြောတာ patient ဖြစ်ဖို့လေ transfer window အနည်းဆုံး2ခု3ခုလောက်တော့လိုအပ်တယ် spare rider တရှင်ကိုရောက်ဖို့ဒါမဲ့အခုပြာကြည့်ပြန်ထော်တန်ကက top 4မှာရှိတယ်ဗျာ champion league မှာ knockout stage ရောက်ထားတယ်ဒီချက်တွေကိုကြည့်ကြမြင် spare ပြည့်တဲ့ကြီးနေပြဖြစ်ပေမဲ့ antonio conte ကတော့သူ့လိုချင်တဲ့အခြေအနေမျိုးနဲ့ဒါ club ကပံ့ပိုးမှုမရှိရင်တော့လက်မထိုးစရာအကြောင်းမရှိဘူးလို့ဆိုထားတယ်တကြောင်ရာသီကုန်မှာစာချုပ်တက်တန်းကုန်ဆိုတော့မြေ spare ကရောသူ့ကိုဘယ်လိုလုပ်မှာဘာတွေနဲ့ဆွဲဆောင်မှုနဲ့လာစားတိုးပေးရုံနဲ့သူမနေဘူးဒါလက်ရှိပေါ့လေဒါအန်တိုနီယိုကွန်တီနဲ့ထော်တန်ရဲ့ဒါ latest ဖြစ်တယ်ဒါလက်လောအခြေအနေကကွန်တီဘာလုပ်မလဲစပါဘက်ကရောဘာတွေလှုပ်ရှားမှုလုပ်မလဲစပီးစောင့်ကြည့်ရမှာဖြစ်ပါတယ်ပေးသက်တင်နေရောအန်တိုနီယိုကွန်တီဆက်ရှိသလားစပါအသင်းကရောကွန်တီနဲ့လက်တွဲသင့်လားဒါမှမဟုတ်ရှင်ကွန်တီကရောပြောင်းလဲတယ်ပြုလုပ်သင့်လားကိုမမဝင်အောင်မချက်ပြကြပါလို့ကြည့်ကြပါတယ်အကြီးတော့ပုံအောင်ရမြည်